တနင်္လာနေ့တိုင်းလောင်းလုံမြို့နယ်ထဲမှာတကောင်စင်းကောက်ယူမဲ့ဆ iamma ရှစ်ဦးနဲ့အုတ်ချုပ်ရည်မှုယုံဝန်ထမ်းအမျိုးသမီးတဦးကိုဖမ်းဆီးစစ်ဆေးနေတယ်လို့လောင်းလုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကပြောပါရယ်။လောင်းလုံမြို့နယ်ထဲမှာတကောင်စင်းမကောက်သေးပေမဲ့ဖမ်းဆီးခံရသူတွေဟာဒဝဲမြို့ပေါ်ကတကောင်စင်းလုပ်ငန်းမှာပါဝင်သူတွေဖြစ်ပြီးတင်နန်းတက်ထားတဲ့သူတွေလည်းဖြစ်တယ်လို့သိရပါရယ်။သူတို့ကိုအော်တိုဘာလ6ရက်နေ့ကဖမ်းဆီးခဲ့တာဖြစ်ပြီးစစ်ဆေးမေးမြန်းမှုတွေပြုလုပ်နေတာဖြစ်ပါရယ်။ဟုတ်ကဲ့ကျွန်တော်တို့ကဒီရေကောက်ပွဲနိုင်ငံတွေမှာပါဝင်ဖို့ပေါ့နော်အဲ့ဒါတွေကျွန်တော်တို့သူတို့ဟိုကြောက်ဆုပ်ပြီးခါကြောက်ရှင်နေသူတို့ဒီကနေပြီးတော့အခုလက်ရှိဒီတကောင်စီကောက်ယူတဲ့နေရာမှာပါဝင်နေတဲ့ပြည်ခန့်နဲ့ပတ်သက်ပြီးတော့သူတို့ဒီကဆွေးချက်တွေကျွန်တော်တို့ပြယူနေပေါ့နော်ပြယူပြီးတဲ့ခါကြောက်ရှင်ကျွန်တော်တို့ကဒီပါဖအဲကိုကျွန်တော်တို့ကအလက်ကြောင်ပြီးတော့ကျွန်တော်တို့ပါဖရဲ့အဲလုံမကြီးတက်ဆက်သွားဖို့ပေါ့နော်ခါကြောက်သူတို့ဘက်ကပေါ့နော်သူတို့ဘက်ကဒီဆက်ပြီးတော့ပါလက်တော့မရှိဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဘက်ကတော့ကာဗွန်နဲ့ပြန်လုပ်ပေးဖို့ဟိုနေသားမျိုးကျွန်တော်တို့ဟိုဟောပါတော့နေရမှာကျွန်တော်ဘက်ကယူဆရပေါ့စစ်ကောင်စီဝါဒဖြန့်မီဒီယာတွေကတော့ဖန်စီခံရသူတွေကလောင်းလုံးမြို့နယ်ရေဖြူကျေးရွာအုပ်စုကလို့ထုတ်ပြန်ထားပြီးဖန်စီခံရသူ9ဦးနာမည်တွေကိုလည်းထုတ်ပြန်ထားပါတယ်လောင်းလုံးပကဖကတော့ဖန်းစီထားသူ9ဦးဖြစ်တယ်လို့အရာတွေကိုဒီပြုထားပါဗျ။ဖန်းစီခံရသူ9ဦးမှာရှိတဲ့တကောင်စင်းဆိုင်ရာအချက်လက်စာရဲစာတမ်းတွေကိုသိမ်းယူထားပြီးအချို့ရဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေကိုတော့ခိတ္တထိန်းသိမ်းထားတယ်လို့၎င်းကပြောပါဗျ။ပြည်သူလူထုကိုချိတ်ချောက်မဲ့ဟိုချိတ်ချောက်နိုင်တဲ့ဟိုချိတ်ချောက်လာနိုင်တဲ့တကောင်စင်းမှာပါဝင်တယ်ဆိုလို့ရှိရင်ဟိုတစုံတရာဟိုအပြစ်ရှိတယ်လို့ပဲကျွန်တော်ကတော့မြင်တယ်ဒါပေမဲ့တခုရှိတာကကျွန်တော်တို့ဘက်ကစဉ်းစားဖို့လိုတာကဒီတကောင်စီးမှာပါဝင်ဖို့အတွက်ဟိုမိမိရဲ့စန္ဒာလျောက်ပါဝင်ဖို့အတွက်ဟိုအဲချိုးပန်းခဲ့တာလားမဟုတ်လို့ရှိရင်ဟိုတခုခုရဲ့ဖီအားချောက်တို့ပါဝင်ဖို့အတွက်ဟိုစည်ရင်ပေးလိုက်ရတာလားဆိုတဲ့ဟာကိုလည်းကျွန်တော်တို့ကထည့်ပြီးတော့စဉ်းစားဖို့လိုပဲထင်တယ်အဲ့တော့အဲကျွန်တော်တို့ဟိုဖြစ်စေချင်တဲ့ဟာကတော့ဒီတရားတပုံချချပေါ့ဗျာဟိုတရားနီးလန်းချချပဲဟိုပြည့်ရှိတယ်ဆိုလို့ရှိရင်ပြပေးရည်ယူတာမျိုးရည်ယူလေဟာမျိုးကြီးဟိုလှုပ်စီချင်းဟုတ်ကဲ့စစ်ကောင်စီရဲ့ရွေးကောက်ပွဲကိုစန့်ကျင်ထားတဲ့လောင်းလုံးပကပဟာရွေးကောက်ပွဲမဖြစ်မြောက်အောင်တိုက်ခိုက်မှုတွေလည်းလုပ်သွားမယ်လို့ထုတ်ပြန်ထားပြီးအခုလိုဖမ်းဆီးစစ်မေးတာကလည်းရွေးကောက်ပွဲနဲ့ဆက်ဆက်နေလို့ဖမ်းရတာလို့ဆိုပါတယ်တကောင်စင်းကုတ်ခန်းတဲ့နေရာမှာပါဝင်တဲ့သူတွေကိုလောင်းလုံးမြို့နယ်အပါအဝင်ချင်းပြည်နယ်ဒီတိမ်မြို့မှာလည်းတော်လိုင်းတပ်ဖွဲ့တွေကဖမ်းဆီးထားတယ်လို့စစ်ကောင်စီဝါဒဖြန့်မီဒီယာတွေမှာဖော်ပြကြပါတယ်စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲနဲ့ဆက်ဆက်နေတဲ့ပြည်လုံးကျိုတကောင်စင်းကောက်ယူမှုကိုအော်တိုဘာလ၁ရက်နေ့ကနေ15ရက်နေ့အထိပြုလုပ်မှာဖြစ်ပြီးမိသားစုဝင်တိုင်းရဲ့အချက်အလက်အကြောင်းအရာအသေးစိတ်တွေကိုကောက်ခံနေလို့ပြည်သူတွေလည်းစိုးရိမ်နေကြပါတယ်